ဒုတိယကမ္ဘာစစ်အတွင်း1944ခုနှစ်မေလ23ရက်နေ့ကကြာဆုံးသွားတဲ့အမေရိကန်စစ်သည်9ဦးရဲ့ဇာပနာအခမ်းအနားကိုဇူလိုင်လ15ရက်နေ့ကဝါရှင်တန်မြို့တော်အနီးမှာရှိတဲ့အာလင်တန်မြို့သားသုတ်တံမှာစစ်ဖက်ဆိုင်ရာအခမ်းအနားနဲ့မြေမြုပ်တင်ကြိုနေခြင်းဖြစ်ပါတယ်မြန်မာနိုင်ငံမြကြီးနားမြို့အနီးတက်ဆွဲထားတဲ့မဟာမိတ်စစ်သည်တွေကိုထောက်ပံ့ရေးပစ္စည်းတွေပို့ဆောင်ပေးဖို့အမေရိကန်စစ်သည်တော်များဟာအိန္ဒိယနိုင်ငံကနေ C-49 လေယာဉ်နဲ့ပြန်တက်ခဲ့တာဖြစ်ပါတယ်။အနည်း60ကျော်ကြာပျောက်ဆုံးနေခဲ့တဲ့သူတွေကိုမြကြီးနားမြို့နောက်မြောက်ဘက်32မိုင်ကွာမှာဒေသခံများရဲ့သတင်းပေးမှုကြောင့်2002ခုနှစ်အတွင်းမှာပြန်လည်ရှာဖွေတွေ့ရှိခဲ့တာဖြစ်ပါတယ်။66နဲ့ကြော်ပြီးအဲ့တော့သူတို့ရဲ့ဆုံးသွားတဲ့လူငယ်တွေအမေရိကန်တပ်သားတွေရရွှေမျိုးတွေပဲနေရာများလာနိုင်မလဲမသိဘူးဆိုပြီးတော့ဗမာတွေစုပြီးတော့တွားရင်ကောင်းမယ်တော့ဂုံလက်ပြူကျေးဇူးရတင်တဲ့အနေနဲ့ပေါ့လေအဲ့ဒါကြောင့်တွားတာပါဒါအမေရိကန်လူမျိုးဆိုလို့ရှိရင်protection ဆိုတော့ကာကွယ်ရေးဆိုတာအရေးကြီးဆုံးအခုဗမာပြည်နဲ့နှိုင်းလို့ရှိရင်စစ်အာဏာရှင်စနစ်မှာကိုလူမျိုးတပ်ဖို့ပဲသူတို့ကကြည်နေတယ်သူတို့ရဲ့နေရာကိုလူမှကြောက်လို့ပြည်သူလူထုရဲ့တံပိုးအခါရဲရန်သူလိုတံပိုးထားရတယ်ကြာဆုံးခဲ့ကြသူစစ်သည်9ဦးအတွက်အကောင့်2ခုအသုံးပြုမှာဖြစ်ပြီးမျိုးရိုးဗီဇစစ်ဆေးဖော်ထုတ်နိုင်ခဲ့တဲ့ Lieutenant Joseph Alt ဟာတီးခြားအကောင့်နဲ့မြုပ်နှံခဲ့တာဖြစ်ပါတယ်။ Lieutenant Robert Anderson လို့ယူဆရနိုင်သူနဲ့အခြားစစ်သည်9ဦးကိုတော့အကောင့်တစ်ခုအတွင်းပူးပေါင်းမြုပ်နှံခဲ့တာဖြစ်ပါတယ်။ကြာဆုံးခဲ့သူများအားစစ်တီးဝိုင်းမှတီးခတ်ခြင်းတနက်ပစ်ဖောက်ခြင်းအပါအဝင် C-19 အမျိုးအစားလေယာဉ်ကြီးလဲစစ်သည်များအားမြုပ်နှံရာအပေါ်မှဝဲပြန်ကဂုဏ်ပြုခဲ့ပါတယ်။ဒီကျွန်တော်တက်ခဲ့တဲ့ဒီအခမ်းအနားဇာပနာအခမ်းအနားဆိုရင်ဒီစစ်သားတွေဟာနော်သူတို့ရဲ့ဒီ service ပေါ့နော်သူတို့လုပ်နေတဲ့အလုပ်ကိုင်လုပ်တုံးမှာကြာဆုံးသွားနော်ဒါဘယ်လိုပဲဖြစ်ဖြစ်အကယ်၍တိုင်းပြည်နဲ့လူမျိုးကိုတကယ်ချစ်ခဲ့လို့ရှိရင်တိုင်းပြည်နဲ့လူမျိုးတကယ်ကြီးပွားတာကိုမြင်ကျင်လို့ရှိရင်ဒါလုပ်ရမယ်အလုပ်ပဲနော်ဆိုတော့ဒီဟာတွေကတော့ဗိုလ်ချုပ်အောင်ဆန်းနဲ့နော်အာဇာနည်ပုဂ္ဂိုလ်ကြီးများနော်အထူးသဖြင့်တော့ဗိုလ်ချုပ်အောင်ဆန်းဗိုလ်ချုပ်အောင်ဆန်းကဗမာပြည်လွတ်လပ်ရေးရဲ့ပြည်သူကနော်ဒါအားလုံးသိတယ်နော်တပ်မတော်ရဲ့ဖခင်နော်တပ်မတော်ရဲ့ဖခင်နော်ចောင်းသားခေါင်းဆောင်နော်အဲ့လိုပုဂ္ဂိုလ်မျိုးကိုဟုတ်လားတေးတဲ့ဟာပေါ့လေမေးလျော့အောင်လုပ်တယ်တေးသိမ်အောင်လုပ်တယ်ဆိုတာအမတန်မှမလုပ်ကောင်းမလုပ်အပ်တဲ့အလုပ်ကိုလုပ်နေတာပါလူအခွင့်အရေးကိုလေးစားပြီးနိုင်ငံသားတွေရဲ့အခွင့်အရေးကိုကာကွယ်အပြည့်အဝပေးတဲ့နိုင်ငံတွေမှာတော့လွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကနိုင်ငံတာဝန်ထမ်းဆောင်ရင်ကွယ်လွန်ခဲ့သူများကိုတော့မှအခုလိုအလေးထားဂုဏ်ပြုတာကိုတွေ့ခဲ့ကြရတာဖြစ်ပါတယ်။ဒါပေမဲ့တိုင်းသူပြည်သားတွေအပေါ်ညှဉ်းပန်းတပ်ဖြတ်ခြင်းအပါအဝင်တိုင်းပြည်ရဲ့တယံဇာတပစ္စည်းတွေကိုကိုယ်ပိုင်ပစ္စည်းတွေလိုသဘောထားပြီးရာဇဝတ်မှုကျူးလွန်ခိုးယူနေတဲ့အစိုးရတွေအနေနဲ့ကတော့နိုင်ငံရဲ့သမိုင်းမှန်များအားဖျောက်ဖျက်ခြင်းအပါအဝင်ကြာဆုံးလေပြီးတဲ့အာဇာနည်ကောင်းဆောင်ကြီးများရဲ့ပုံရိပ်များကိုပါကွယ်ပြောက်အောင်လှုပ်ဆောင်နေတာကိုယနေ့ခေတ်မှာအထင်ရှားမြင်တွေ့နေကြရတာဖြစ်ပါတယ်ခင်ဗျာ။